အဲ့တော့ဒီလိုအဲ့ဒါကိုသူကဟိုမေးတာပြောပါနည်းနည်းဟုတ်တယ်အဲ့တော့အဒီမကန်ကိုပြောရင်ဒီပိုးရှုပ်နေတယ်လို့ဉာဏ်နဲ့နည်းနည်းအနားလည်းတော့ပါအဲ့မရှုပ်တော့ဟုတ်တော့ဒီတော့ဘာလို့လဲတော့ကောင်းတဲ့မြောက်ဖြစ်ဖြစ်နေတာဟုတ်ကွာအာအဲ့တော့ဒီမကန်ကိုဟိုပေါ့ကွာဖွင့်ပုံကတော့ထားပါဦးဒါပေမဲ့ဒီမကန်ဟာဘယ်လိုသွားဖို့ပြောတဲ့ဟာလေလို့အဲ့ဒါနံပါတ်1နားလဲရမှာဥပမာဥပမာဘာသာရေးတဲ့ဟာပြီးတော့ပြောဆိုဆိုထိုးဆုံးမှာဖွင့်ရမယ်မကန်လားအတတိဟုတ်ကဲ့အဲ့နောက်နှစ်ကလူနဲ့ဒီစကားပေါ်မှာပြောဆိုထိုးဆုံးရမယ်ဆုံးမှာနဲ့မလန်းလားမကန်လားလားဒီနှစ်ခုကိုကိုယ်တို့နည်းနည်းခေါ်ခေါ်ကြကြနားလေမှဟုတ်ပြီလားဟုတ်အဲ့တော့ဒီကဘာဘောဟာတို့ကပြောရင်ဟိုပါလာရေးဘက်ကစိတ်ကူးဘက်ကပေါ့ကွာတောရကဝင်တယ်လို့ဖြစ်လာကြမှာပေါ့လေအဲ့တော့အဲ့ပါလာရေးဘက်ကသွားတဲ့အဲ့ဟာမက်ကျင်ကမျက်စိအကြောင်းပြောရမှာကွာလေအဲ့ဒါသမားလေးကြီးဆိုတော့လေအဲ့တော့ဓမ္မကျင်ဆိုတော့တဏ္ဍမကျင်မျက်စီအကြောင်းပြောတော့အဲ့တော့ဘယ်မျက်စီလဲဟုတ်ကဲ့ခွဲပတ်ဖို့လုံးရဲ့မိသားမှာပါတဲ့မျက်စီရှိတယ်တောက်ထဲမှာရေးပြီးတော့ဟုတ်ကဲ့စိတ်ကူးနဲ့ရေးထားတဲ့သွားရမျက်စီအာနာမျက်စီပေါ့ကွာဟောအပ္ပသာရမျက်စီဒီအဆက်ခါရင်လားအဲ့ဒီမျက်စီတွေနဲ့မြင်ရမှာလားကျွန်တော်ကြည့်ရမှာသို့မဟုတ်လူသားမှာမွေးတယ်ဟာကပါလာရဲ့တတိယစီနဲ့ပြောမှာလားရှင်နှစ်ခုဆရာမင်္ဂလာလည်းဟိုလူတယ်ဟိုဘက်ကတော့ဟိုဘက်တော်ရမျက်စီအာရဏမျက်စီဒီပဇာရံအာရဏမျက်စီကအမေအမေဆက်ခါရဏဆိုတဲ့အဲ့မျက်စီကတော့ကွာစောက်ထဲဟာတွေကတော့တရှုပ်ကောအဲ့တော့ဒီမျက်စီကြီးကိုပေါ့ကွာလက်ညှိုးထောက်ပြချမ်းဆိုတော့အဆိုတော့သူတို့ကဘာတခုမှမထောက်ပြမရဘူးအဲတော့လူမှာပါတဲ့ဟာကြတော့သူတို့ဘလို့ညင်းညင်းညင်းပြန်တယ်လို့ညင်းဆိုက်တယ်လို့ညင်းညင်းမရဘူးလူမှာဒီမျက်စီဟာပါပြရဟုတ်တယ်ဒါမျိုးဒီသွားရမယ်အမေလာဟာ10ပါတော့လာဟာမဲ့ကြံလာဟာဒီမျက်စီကိုပြောတာလားဒါဟိုစိတ်ကူးမျက်စီကိုပြောတာလားဒါတော့ခြားရနာနာနာတဲ့ပုံစံပဲပေါ့ကွာအဲ့တော့ဒီကလူမျက်စီပြောနေတဲ့ဟာဟိုအမေဟိုစိတ်ကူးမျက်စီကြီးကိုကိုမေးလာတယ်သောတခဝင်လာတယ်ဆိုရင်တော့ဒါဟိုအစောကဆက်တယ်ပေါ့ကွာအောက်ရတော့ဟိုပြောတာကတောင်းတဲ့ပြောတဲ့အစမေးတာမြောက်ဘောပါချက်နေတတ်တယ်အဲ့တော့နံပါတ်1မျက်စီကလူသားမှာအပ္ပမာဆိုတာမှန်တယ်ကပြန်တာရှိတယ်ဆိုတာလည်းပြန်တာဒါမျိုးကမှန်တာမျက်စီတာကိုဆလာလို့ယူနေတယ်ဘယ်ဆမလဲမှန်တာလည်းတဲ့ဘယ်ပေါ်မှာမှန်မလဲလို့နေတယ်အရင်ရေကဘာနဲ့လူပေါ်မှာမှားတာအင်းအင်းဟုတ်လားဟုတ်တယ်အဲ့တော့မှားမယ်ဆိုတာလည်းလူတုံးပစ္စည်းတွေနဲ့လူပေါ်မှာမှားနေရတာအဲ့တော့ဒိဋ္ဌိဆိုတာကမြင်တာကိုပြောတာဟုတ်အဲ့တော့အဲ့တော့မြင်တာကိုပြန်ရတဲ့အခါကျတော့ဟုတ်အဲ့တော့မြင်ရမယ်ဆိုတော့မြင်စကားလုံးကြီးကရှိတယ်အရှိကကိုမြင်အဲ့ဒါမြင်ဆိုတော့ဘာမြင်မလဲဟုတ်ကဲ့လားဘာမြင်မလဲဆိုတော့ဥပမာအမျက်စီနဲ့အမျက်စီကြီးထားရင်အရှိကမြင်စရာကံပစ္စည်းပြမထားရင်အဲ့မြင်တယ်ဘယ်လိုမှပြောမရဘူးအဲ့ဒါကြီးကိုမှအာမြင်ပါတယ်ဗျာဆွမြင်နေရင်တော့အမြင်နေရင်တော့ဒါစိတ်ကူးတယ်လို့ခေါ်တယ်အဲ့ဒါ
ဘာလို့ကြံပြောတာလဲ။အဟောကဘုံတွေးတာပေါ့။ဒီတွေးတာပါတော့။ရေစရာကံမျက်လုံးကြီးနဲ့ရှိတာကိုဘုအတ္တမဒိဋ္ဌိလို့ခေါ်တယ်။ဒီတော့အမှန်မြင်ဖို့ရှိတာမြင်ဖို့အဲ့တော့ဒါနဲ့ဘာလို့မြင်မလဲဆိုတော့မှနမတ်ရှင်လက်ကအင်းအမတ်တမကံကဘောအင်းပုတ်ခွဲခြင်းဒီကမာအမှန်တန်ဆိုတာရှိတာအင်းကမာရှိနေတဲ့မြေကမာအင်းအဲ့တော့အမှန်ရှိကမာလို့ဒီကံကိုပြောရတယ်လို့မြင်ရင်ဒီမှာလူတွေမှာမျက်စိနာနာရှာကူရှိပြီးတော့သူတို့နားလည်တဲ့စကားနဲ့ပြောရင်အမေဟာအမေဟာအတိုက်တက်ရှိပြီးတော့အခန္တလုံးမနေသေးဘူးလားအင်းအင်းဟုတ်လားမြေပြာကံရှိပြီအခုမှမျက်လုံးကြီးတော့ရှိပြီတော့မြေပြာကံရှိမှာရှိမှသာရင်ဒီနံပါတ်3မဲ့ရှင်သမာဝါစာဘယ်လိုပြောရမလဲကွာအင်းနံပါတ်7ကအမျက်စီမှာလင်းလင်းရှင်းရှင်းဒါရဲ့အနှောင်အဖွဲမှာတော့မစကူတရားတွေပါမထားပဲနဲ့လင်းလင်းရှင်းရှင်းရှိတဲ့ကြည်ကြည်လင်းလင်းဖြစ်တဲ့အချိန်အမျက်လုံးရှိမှာမြင်စရာကံလူသုံးပစ္စည်းတွေရှိနေတဲ့အချိန်ဒီနှစ်ခုဆုံတော့မှာနံပါတ်3မဲ့ကျင်ဉာဏ်ပမာဝါယမောလို့ခေါ်တယ်။ဟုတ်ရဲ့ဟိုသမာဝါစာအေးအဲ့ဒါသမာဝါစာလို့ခေါ်တယ်။အဲ့တော့သမာလူတွေကများတော့ရှင်းကြတယ်ဆိုတော့အဲသမာဓိရှိအမျက်ရှိတဲ့ပိတ်ကမှာတော်တော်ရှင်းကြတယ်။ဘာလို့လဲဒီရှင်းတဲ့ဘာနဲ့ရှင်းတယ်လဲဆိုတော့ဘာသာရေးကတွေးတာကြံတာရှိတာထိုးတွင်းတာသူတို့ပြောတာတွေကိုဒါတို့လဲဒီကလေးလာကတော့ပေါ့ကလေးလာထားပါတယ်။အဲ့တော့လေးလာတော့သူတို့ပြောတဲ့ဟာတွေကဘာလို့ကြွတွေ့တယ်ဆိုတော့ဟိုကြည့်ဟိုအဲ့ဒီပုဂ္ဂိုလ်သားတို့ရေးကြတဲ့ပုဂ္ဂိုလ်သားတို့အဖွဲ့အစည်းရေးတဲ့အစီအဟောအပြင်မှာတက်တာအကျန်းနေမှာမရေးအရေးသားတဲ့ဟာတိတ်ကြီးသဘာဝေးကာယီသဘာကျင်သာရပေါ့ပရမတ္တိဒီဒီသမာဓိရှိတယ်အဲ့ဒီစိတ်ကြီးနာနဲ့ကာယီစိတ်ကြီးအခုရသဘူးတာဟုတ်တိုင်းမှလည်းမြင်တာပေါ့ကွာသမာဓိအဲ့ဒါပဲကြမ်းလဲလေပြီမှာတတ်တာဒီမှာကြမ်းတာနောက်အပြီးဒီမှာမတစ်ခုကပြောပြန်တယ်ဘာပြောလဲနဲ့ဟိုနဲ့မြော်အနိစ္စယူဝယူပါအနိစ္စရှိပြီအဲဒီပတ္တိရာဟောဒီကမာရရှိဟောဆရာဟောရတယ်လို့အဲအဲမဖြစ်ပြက်ကိုမြင်ရမယ်သမာဓိရှိအဲနောက်ကကတကအပိဓမ္မာဒါကားပြန်တဲ့ညဒုက္ခအညာဏဒုက္ခဟိုအဒုက္ခလူမှုရေးအညာဏဒုက္ခအဒုက္ခနိရောဓအညာဏနာဒုက္ခဒုက္ခနိရောဓအဲဒါကာမဏိပေါ့ကောပရိဘာအညာဏဒုက္ခဖြစ်ကြောင်းနားလဲရမယ်ညဒုက္ခဖြစ်ပြနားလဲရမယ်ဒုက္ခအဒုက္ခဉာဏ်ကြီးနားလဲရမယ်ညဒုက္ခကြီးဉာဏ်ကြီးသာလမ်းကြောင်းနားလဲရမယ်ဘာညာရှုပ်ပတ်တ်လို့ဟုတ်တယ်ဗျာအဲတော့အဲ့ဒါခန္ဓာ၅ပါးကမှလည်းခန္ဓာ၅ပါးမြင်မှပမာဒိရှိ။ဘုပ္ပညာပရမသမားလည်းပညာအညာပရမသမားလည်းရှိ။ဘုဒ္ဓလေးပါးလည်းဓာလေးပါးမှမသမားလည်းရှိ။အဲ့တော့ဒီဘာသာရေးထဲမှာသူတို့ချင်းရှုပ်တယ်။ဟုတ်တယ်မို့။အာဟိုလူကဖြစ်ပြနေဟောအမောဘုပ္ပကပညာပရမရှုပ်ပတ်တာ။ဒါနဲ့အဲ့ညာတွေကိုစုပေါင်းပြောခြင်းအဲ့ဒီပြောနေတဲ့ဒီသာပေကြီးတဲကဟာကို6ပြာတန်းကမ္ဘာပေါ်မှာဟာတက်ခုမှ6နေတာဟုတ်လား6ပြာမရဘူးအဲ့တော့6ပြာမရတော့ဩတွေးတာနဲ့ကျန်တာနဲ့နဲ့စိတ်ကူးတွေနဲ့ပြောနေပါလားလို့ဒီလိုနားလဲဟာအဲ့တော့ဒီခေါ်နေကြစီတွေ့တော့နောက်တခါဒါလည်းဟိုဟွာကကြည့်တဲ့
တဲ့တာရတ္တိပလီတိကမှာအမတရားရဲမှာအမကြီးအကြီးသားတွေကအဲမဟာကြီးသားတွေကသရုဏံစိတ္တနာအပိသနာနတ်သာယကံဘောရယတိဒီရတေတံယေဝသဗ္ဗတုနတ်သာယပိအဲတော့ဒုက္ခအမေအမေဟောတစ္ဆာလေးပါးကိုမြင်မှရပမာတိဒီဟောပညာမြတ်ဒီလက်ဟောအပညာယညာဟောတစ္ဆာလေးပါးကိုပေါ့ကပိုင်းခြားမြင်မှလမာတိဒီလက်အဲ့ဟာရင်းလေရှုပ်တပ်တပ်ပြီးမုံမုံနေတာကွာအဲ့တော့ဈာသပေရီရလည်းပဲဘယ်တော့မှပေါ်တယ်ကွာဟိုးစိတ္တမတန်ခါရင်လားဟောအနည်းလေးကြီးတခါစလုံးချတန်ခါရင်တော့မပါဘူးအဲ့ဒီဟာကအရာကြမှာဈာသပေရီပေါ်လာပြီးတော့မှသူဟာဟုတ်တယ်ငါဟာမှတယ်ဟုတ်တာဟုတ်တယ်အဲ့မျက်နှာလာလာကြကုန်တယ်နဲ့တိုင်လိုက်တဲ့အခါကျဘာတကူမှမတိုက်နေရဘူး။တိုက်နေရတော့ဘာပြောလဲလို့လာပြန်တော့လာတာကအာဒီလိုနဲ့တော့ပြင်းနေမလဲ။ဟောလုံလာတယ်။အင်းသိုးတွင်းယူပါမယ်။သိုးတွင်းယူပါမယ်။သိုးတွင်းယူပါ။သိုးတွင်းယူ။အဲသိုးတွင်းယူပါ။သိုးတွင်းသိုးတွင်းမြန်မာဟောတော့မြန်ကြံကြီးမြန်မာဒီတော့မြန်မာပါမယ်ဆိုတော့ဒီတော့အဲ့တော့တာနဲ့ရောက်ပြီးအယံညာနာဒီစကလုံးကအဲ့ဒီဆိုရင်ညာစီတွေးတော့ပြီးတော့ညာနဲ့ဆိုရင်ညာစီတွေးတော့อยู่မှနားလည်နိုင်တယ်လို့ပြောထားတဲ့ပြောလုံးကသတ္တုဒ္ဒရဏမာယာသာပြောတာလားဆိုတော့ဘာတစ်ခုမှမဟုတ်အဲ့ဒီဟာက PC 1500လောက်တုန်းကအိန္ဒိယကဂေါရမရှင်ရဲ့ပေကြီးအဲ့ဒါကတော်ထွက်ပြီးတော့အဲ့ဂေါရမရှင်ရဲ့တေကြီးရဲ့ထိုးတွင်းရမယ်ကြံစီရမယ်တွေးတော်မြင်မှဖြစ်မယ်ဒါမှမင်းခေါ်တယ်တဲ့တရဟသမာဓိကြီးခေါ်တယ်လို့အဲ့ဒီဂေါရမရှင်ရဲ့တေကြီးရဲ့ပြောစကားကိုအခုသတ္တောရဏမာယာသာပြောပါတယ်ဆိုပြီးတော့အဲ့ဒီသာသနာနဲ့တစ်ခေါင်း900မီတာလောက်ကြာတော့မှာအဲ့စကားလေးဒီတိတ်ချီတီတီဒီပင်ကမင်းလက်ထက်ကြာမှာအဲ့ဒါကဘုရားဟောဆိုပြီးတော့ပြောရောလဲထဲလိုက်တော့ဘုရားအမင်းလုံးမင်းဖြစ်ပြသမတန်ခါးညာတင်ကြတော့အဲ့ဒါကပါလာပြီးတော့အကုန်လုံးဘုရားဟောပါတယ်ဒီလှုပ်တော့တာအင်းသူတွေကပြန်စီကြာတွေးတော့တာဘုရားတာနဲ့ဟုတ်ဘူးတော်ငယ်ရက်စီလို့ခေါ်တော့အေးအေးအဲ့တော့သိုးနဲ့မြင်မှမှန်လေကြာစီကြာကြီးမြင်မှမှန်လေမတွေ့တော့မြင်မှသာမှန်တယ်သာဆိုရင်ကျင်လောင်းစာမှာပေါ်ကမဲရတယ်ဟုတ်ဘူးလားကျင်လောင်းစာရနေရပြီအဲ့တော့ဟုတ်ကော်လားဆိုတော့ကျော်တယ်ကြောက်တာတခုမှမဟုတ်တာအင်းအဲ့ဒါဖြင့်ဘာလို့လို့လွဲနေကြလဲမဟုတ်တယ်လို့အဆုံးပြီးတော့တန်တဲ့ကြီးကလည်းလုံနေရဘူးအကန်ကြီးကလည်းလုံမှာဘာတခုမှလုံနေရဘူးဟုတ်ပါဘူးသမာဓိကြီးဆိုတော့ဝေးရအဲ့တော့ဟိုကဟုတ်ကြပြောပြခဲ့တာလေရိုးရိုးလေးရဲ့ကွာရှိတာကိုမြင်တာဟာမြင်တာဟာတမာရိတ်ရှိတဲ့ဟိသူကမင်းတို့အလို့အလို့နဲ့မြေဟောကလေးလေးပဲမြင်နေမိသားရဲ့ပဲမြင်နေအသက်ကျောင်းတယ်ကျော်အဲ့ဒီတော့ကိုယ်တည်းတဲ့မြင်မြင်အလက်ကြီးမြင်တာအတူတူပဲဟာလို့ပြောတာအဲ့ဒီဟာအင်းဟုတ်ဘူးလားအဲ့တော့အဲ့ဒါကိုမျက်လုံးနဲ့မြင်ကြရတယ်ပစ္စည်းနဲ့ဒီတော့မှာအမဟိုကဗုဒ္ဓမဟာလူသားကြီးကပါပြောစီအာနမတုံးမရှင်ကျွန်တော်ဘာသာလောက်ရမှာဘောဟာလေဥပမာဥပမာမျက်စီကပါမြင်ခွေးမြင်တယ်တွဲမြင်တယ်နှွားမြင်တယ်လူမြင်တယ်ဆင်းမြင်တယ်လူသုံးပစ္စည်းတွေမြင်တယ်အဲ့ဒါဟာသမာဓိရှိတယ်လို့အဲ့ဒီလိုအမှန်မြင်ရရှိတာပေါ်မှာအမှန်မြင်နေတာရှင်ရပြီးသလားပြီးပြီလို့ပြောထားရတာလေအင်းဒီကောင်အနှစ်တစ်ခါပေါဝင်ကျင်ကြမှာဟိုဗုဒ္ဓဘောတာတို့အဖွဲ့啊တခါလဲဗုဒ္ဓကပြောရကအပြောရကဆက်ရှိကျင်တော့သာသမာဓိကြီးဆိုတာဘယ်ဒီလိုရိုးရိုးမျိုးလုံးနဲ့နည်းနည်းလုံးနဲ့တည်ပြီးမလဲသိုးတမရဘုံပဲကြာရှိရအောင်ပဲတွေးတော့မှာအမှဖြစ်နေဆိုတော့ကိုကဗုဒ္ဓကမျိုးလုံးမြင်ပြီးကွာအဲ့ဒါကိုအဲ့ဒါကိုဒီရပါလာကြီးသမအဲ့
အမဟာတိဟိုဒေသနာတွေကဗာပြောလဲကမပြီးဘူးဆိုတော့ထိုးတဲ့ကြံစီတွေးတော့မြင်မှသာအမှန်မြင်ခေါ်တယ်လို့ဆိုတော့တခုပုဒ္ဒါကပဲလိုးနေလို့ကွာသူတို့ကလည်းဖြည့်ဟောနေကြတယ်လို့လို့ဟုတ်ဘူးလားဟုတ်ဒီသဘောဖြစ်လားတန်တာမင်းကောင်းပါပြီမြင်စရာကံပစ္စည်းတွေလည်းပေးခဲထားလိုက်အဲ့တော့ကဘာလည်းပေးခဲထားလိုက်လူကိုလည်းပေးခဲထားလိုက်ဘောကလောကုတ်ထဲမှာမင်းသမင်းမကင်သွားပြကမ်းပါအိုးလို့မေးရမှာဟုတ်ဘူးလားဘယ်လိုကြားမလဲဘယ်မျက်လုံးနဲ့မြင်မလဲဘယ်လမ်းပြန်သွားမလဲဘာတွေလုံးမလဲဟုတ်လားအဲ့ဒီကဘာဘောဟာတော့တစ်ချက်မပြောနဲ့လေကဘာဘောဟာဒီပြောပြီးဆိုရင်အဲ့ဒါသုဒ္ဓတနာမာယသာပြောစကားတွေသာဖြစ်တယ်ထိုးတဲ့ထိုးတွင်းလို့ကြားစီလို့တွေးတော်လို့အကုန်လွတ်တယ်ဟုတ်ကဲ့ဒါကြောင့်ကြံပြောတာပေါ့ကတန်ရိတာအတားလိကအဲ့ဒီတတိကအကုန်ကြိုက်တယ်ကြီးမင်းဟောငါပြောတာအစ်စ်အစ်စ်အစ်စ်တွေလည်းပြောတယ်သူပြောတယ်ဆိုတော့ဇာတိနဲ့လွဲတဲ့အခါကျတော့ခုနကလိုပေါ့ကွာတို့ကလည်းလည်းအနည်းတိုးနာကျင်လာတာဒီလိုကဟိုစိတ်ကူးနဲ့သူကအထင်တရားနဲ့မြင်တာကိုကဘာတစ်ခုလုံးမြင်နေတာကိုယ်မထွက်ကြဘူးกว่าရှင်သာကိုမြင်နေပြောလို့ပြောအာမြင်လာကြရှင်တယ်လို့လို့လို့အဲ့မှာငါးပါးမှောက်တာအဲ့တော့အတွေးနဲ့မကွဲတော့အေးကမကွဲဘူးဟိုဆရာရောပြောတယ်လို့ဒီလိုလိုချက်ပါနဲ့လည်းချက်နဲ့အဲ့ဘောကမကွဲတယ်ဟုတ်တော့မလားလက်ချက်ခံနေတဲ့အကျက်အကျက်လူသားကမဟုတ်ဘူးလေဟုတ်ဆိုင်မောဟာကြက်ပါရဲ့ဒီကကြက်မဟုတ်ဘူးရဲ့ဒါဟုတ်တယ်အပြတန်းကြီးကအတန်လိုက်ပြောနေတာအခုလည်းဒီလိုပေါ့ကွာတွေးတာဥပမာအမတပ်မှုပြတဲ့အခါကြီးရပရမအတ္တလေးပါခန္ဓာငါးပါးယုံနာပြီးပြောနေတယ်အဲ့ဒီဟာကြီးက၆ပြားတန်းဆိုတော့ဟိုလူသုံးပစ္စည်းပေါ်မှာလည်းဘာတစ်ခုမှမရှိအတွေးလုံးနေပေါ့အတွေးလုံးနေအဲ့ဒီခါလူပေါ်မှာလည်းပဲထုံကြည့်တွေ့ပါလေคุณน่ะก็ลောบาโทสะโมหะตนะยากะภาติเวทากามอกงอกงอะถ้าตุ้ยลงนี่อะถ้าชินลงนี่ตามเนี่ยอะถ้าบาลงเลยคือลูกอ่ะลงอยู่ในนี้ปัญญาเลยขอเลยอะแล้วลูกอ่ะลงอยู่อ่ะแต่บาเนี่ยลงเลยตุ้ยดาเนี่ยลงติจันทีดาเนี่ยลงติจะไส้กู้ดาเนี่ยลงตามมาไอ้ห่านี่กูยะเลยโตเจอละตาบอกว่าเนี่ยโอ้เนี่ยเนี่ยมันมีเนี่ยนี่นี่ห่มจะห่มไม่ห่มถึงดีกว่าตัดตาพี่รอโซโปรเว้ยอืมๆไอ้เจ้าดีก็တော့หมอบุเล่มขากูหมูเยอะลงอ่ะแม่อุบมาหลุไปชื่ออ๋องเปอร์อย่างปอกกว่ากว่าอ่าไส้กะป่านี้เป็นเล็ดขันซ่าซ่าเนี่ยที่เนี่ยกูน่ะเล่มขากูก็တော့มันตุไส้กูเสื้อผู้ก็เล่มขามีเล่มลงอ่ะอืมแต่หลุนี่ก็เล็ดขันได้รู้ล่ะซินดิล่ะမဲစေကူကလက်ခံနေတာကတွေးနေတာကတွေးအင်းအဲ့မြင်လာကြတာနန္ဒဟာတော့တော့လက်ခံသူ့ကိုအမေသူ့လို့သူ့လို့ရတာပဲဒီနေ့ဒီမြင်လာမှာပါမှအနောင်ဘွဲ့မရှိဘူးဒုက္ခရတာလည်းမရှိဘူးကာမလည်းမရှိဘူးဘာရှိဘူးအင်းရိုးရိုးစင်ကြတယ်ဒီအဲ့တော့သမာဓိကြီးကရှိတာကိုမြင်လာပြီအင်းသမာသင်္ကပ္ပမြင်ရတာပြည့်စည်嗯ตมาอำมาตาสุจะติดาอืมละกบาเลยละกบาอืมอำมาติกบาอืมเดกบาโอ้ขอเลยอ่ะတော့ဒီကအတော့တွေလည်းဒီဝိုင်းနေမှာပေါ့ကွာအများကွာဆွေးရရတာဖြစ်ဒီများပါလေအတွေ့တော့ကြံစီခြင်းမဟုတ်ဘူးလားသူကတလူလာတယ်อืมအများတော့ပြောတာဆိုတော့တွေ့တော့ကြံစီခြင်းလို့ပြောတယ်သမာသင်္ကပ္ပအဲသမာသင်္ကပ္ပကိုသူတွေ့တော့အမကြံစီရမထိုးတော့မဟုတ်ပါဘူးတိုင်းတာမင်းမဟုတ်ဘူးတွေ့တော့ကြံစီတယ်လို့ဆိုရင်ဒီရင်မဲဟောသူတို့ကိုပြောမေးတယ်အနာပြောမေးတယ်အဲ့တော့စာရိယကိုသိချလိုက်တဲ့အခါကျတော့သတ္တမပုဒ္ဒဘုသမအပေါင်းကံအပေါင်းအမေဟောတပ်ပါဟောတော်မှာအင်းတာမင်း
นี่ยนี่มหาตมาตังบอกว่ากลับละตมาเร็วตุยตัวแจ่มสีเขียนแค่มาละถ้าแม่หนูเลยไปชิลวัยหนูย่าไม่อยู่บ่ตมาสุราปาเลยตุยตัวแจ่มสีเขียนหนูย่ามาละตั้งโซดาตุยตัวแจ่มสีเขียนหนูย่ามาละแล้วกลับป่าโซดาสีเขียวแช่มาละแล้วตุยตัวแจ่มสีเขียวสีเขียวย่ามาละไอ้ดอกဒီလုံးကူထဲမှာသူတို့ပြောတဲ့ပြီးတော့ကြာရှင်ချင်းတို့သူဘာသာပြန်တာကထဲ့လို့ရဘူးနည်းနည်းသိပြီမှာထဲ့လို့ရဘာကြောင့်လဲဟိုမှာရှိပြီးသားဖြစ်နေတော့ဒါမဲ့ဥမမရမ်းတောင်းပြီးတော့ဘာဘာမဲ့တမန်ကြီးကပါကိုကအတွေ့တော့ကြာရှင်ချင်းတော့ရမ်းတောင်းပြီးတော့ဘယ်လောက်ထဲ့ရင်းနေကြီးဒီဒီခုစားလုံးနဲ့လက်မခံအင်းဘာလို့လဲတမားဆိုတာရှိပြီလားတမားဆိုတာအမှန်တန်ဆိုတာရှိတာအင်းကတ်ပါလေသူကလည်းသူပြန်ပြီးသားလေအင်းဒါနဲ့ကြွေးတော့တယ်ဆိုတာဘာလဲဒီပါဠိလိုအင်းလူမေးရတာနာရှိတော့လို့ခေါ်တယ်အင်းဟုတ်တယ်မလားအင်းရှိတော့ရှိတော့ဟုတ်ကြအဲ့ဒါမျိုးတွေးတာဘာလဲအဲ့ဒါရှိတော့အတော့ကပါဠိတမင်းအဲ့ဒါပါလားသမာသင်္ကပ္ပါတယ်မှာအင်းဟုတ်လားရှင်းတော့ပါလားအဲ့ဒါမပါဘူးဟိုအေးမပါဘဲနဲ့အဲ့ဒါဘောက်လို့ကြလွတ်သေးတော့ကြဒီချင်းတော့ပြန်တလဲဟောတခါလားအဲ့ဒါကလည်းဟုတ်ဟုတ်မဟုတ်ဟုတ်ပေါ့ဗျာညီဆိုလို့ကြကြမိရပါဗျာလို့ဆိုရင်လည်းထားတော့ဟုတ်လားအဲ့တော့ရှင်းတော့ကြစီချင်းတို့လားဆိုရင်ဒါနဲ့ကောင်းပြီဘုရားလက်တွေ့မျက်မြင်တမားလားတော့အတေးအကြံတမားလားဆက်မိလားနော်အဲ့တော့ဒါနည်းနဲ့အရင်ကောင်းပြီသေတော့ကြံစီခြင်းသေတော့ကြံစီတမားထွက်နေပါတယ်ဗျာလို့ဆိုရင်ခြားတစ်ခုကရေးထားတယ်လीဟိုဒါလည်းဟိုဟာဟောပါရှိတယ်โอ้ช่วยได้จันทาชีดากามะนี่ล่ะเด้อัตตังกามะเสมูล่ะเอ๊ะอัตตังกามะเสมูลิถึงกับบังกามะสายนะตะตะต่อไปไอ้ตัวเอวหวนกามินะนี่เฮ้กามะเนี่ยอัตตังงามนี่นี่อาจารย์ชีดากามะนี่ผิดอยู่ป่อตาไอ้ตัวเนี่ยตะงามไม่จำดีดีดีบอกว่าตุกิกากามะนี่ดีอยู่ป่อตาไอ้บรรลุผิดล่ะเด้อดูจริงๆเนี่ยต้องแย่ๆอยู่ล่ะล่ะเข้าใจมั้ยသမီးဘာကြောင့်ကောင်းနေမြောက်ပြရလဲဆိုတော့ဒါရီနိုင်ဘက်ကပြန်လာရည်ကြီးတွေ့နေထိုးထူးလာပြန်စီတာတွေ့တော့တာစိတ်ကူးတာမရင်းညာဝါမုံမုံမြတ်မြတ်ဖိတ်ကောင်းကျင်တော့တာပဲအဲ့တော့ဒီကအဲ့လိုကိုလည်းကဘုရားဘာမကြီးလားဘုရားဗျာဒီစီမှာပြိပရာအေးတဟောအမရေးထားတယ်အကျိစားတယ်ဟာပြိပာအပိုင်းမှာရေးထားတာသိချာအမြင့်ကြီးလာတဲ့တက်ခွာကိုတည်ကျင်နေပေါ့ကပြိပတာကိုတည်ကျင်နေနောက်ကစာပိုက်ကိုအသေးခိုက်တာလေနောက်တော့ပြောထားကလေးဒီစကားအဲ့တော့ဒီပိုက်မှာပြောထားတယ်ဟာပြောထားတယ်ဟာမင်းပြောရအတိုင်းဟောင်းဟောင်းဟောင်းအဒီခေါ်ပိတ်ကွေဥပ္ပောအန်ဒီအနုပါကံမှာမိကြီးကမဟုတ်လားအင်းအင်းအဲ့ဟောပရိပရာအင်းအဲ့တော့ဥဘောအန်ဒီလို့ပြောတာရမှာအနောက်စာပိုက်ကအင်းပြပြပြီးတာတဲ့အေးစီမီလာတဲ့နောက်စာအနုပါကံမပြဲမလာဘူးလေတဲ့နာပါဦးလဲဆိုတော့ကာမတုကလေးနဲ့တာနဲ့အတ္တကြီးလာအလောင်းမထားတယ်ဒီနောက်ခုမလာသေးမလားဟုတ်ရေကားကိုပြောတာအဲ့တော့ဒီနှစ်ဆောင်လည်းမလာဘူးဆိုရင်ဒီကောင်မိကြီးကမာတယ်မင်းအပရိပရာကိုအလဲလို့ဘလို့ပြန်ရမလဲအာအာအာဟုတ်တယ်မလားဥပမာမောင်ပြူမောင်နီမောင်ဝါလမ်းလျှောက်သွားတဲ့အခါဟိုပေးချင်းချင်းလျှောက်တော့အဲ့မောင်နီဟာဘယ်ရလျှောက်တယ်လဲလို့မိနဲ့ဉာဏ်ပေါက်ပါခလည်းလျှောက်တယ်အင်းတက်ကအပင်တက်ကမောင်ဖြူနဲ့ကမောင်ဝါပါနေလို့ဟုတ်တယ်မလား။အော်မောင်ကြီးရတော့အဲတော့အဲသာသူကဒါသူလာလျှောက်တာဒါခလေရပဲလို့ပြောတယ်။
ပါဘာလို့လဲအလက်ပေးနှစ်ယောက်ပါလာလို့อืมဥပမာမောင်ကြီးကြီးလာတယ်ကွာอืมလက်ပေးရကြောက်တယ်လို့လူဘယ်လိုပြောရတယ်ဟုတ်တယ်မဟုတ်အခုလဲမောင်ဖြူနဲ့မောင်ဝါခေါ်တဲ့ညကာမတုပ္ပယနဲ့အတတ်ကြီးလာနမထကိုသိမလာပါဘူးခေါ်မလာပါဘူးလို့အလုပါဓမ္မလို့ပြောထားတာပေါ့လို့အလုံးမင်းလာနေဒီမှာပြိပြာကိုအလဲလို့ခုတ်ကောလာလို့လို့တွေ့ရမှာကိုကအဲ့ဒါဓာမင်းပါလဲဗျာဆိုတာအဲ့ဒါအမိကငါမြတ်အမြတ်ဟောဟောဆိုတာပေါ့ကွာပြိပြာဆိုတာလွတ်လပ်တယ်စင်ကြယ်လွတ်လပ်အစင်ကျဲလွတ်လပ်လောက်တန်းရှင်းတဲ့လူသားတယောက်ကိုပြောနေတာကွာလူသားကိုလူလုံးကြီးကြံတာကိုပြောတာအဲဒီတော့မှကတ္တာကတိနာကဘာလန်ခီးကိုကိုဆက်တတ်တဲ့ဟေးတဲ့ကဘာလန်ခီးဆိုတာမင်းတို့အကွန်းကမေးတဲ့အဲမက်ကြီးရှစ်ပါလူသွားတဲ့လမ်းကိုပြောနေတာအဲ့ဒါမှစင်ကျဲကျဲသွားတတ်တယ်အဲတော့အဲ့တော့ဘယ်လိုသွားမလဲဆိုတော့ဒီရှိတာပေါ်မှာပဲနံပါတ်1အမှန်မြင်တယ်နံပါတ်2မြင်ကြရကံပစ္စည်းတွေအနံပါတ်3မြင်တဲ့အတိုင်းပြောတယ်ခန္ဓာငါးပါးသက်ကယုံနာသက်ကပြင်းရပရမသက်ကဘာသက်ကညာသက်ကဓာယာကသက်ကသနာသက်ကကြည့်ရတာဓာတ်ပြောတာမဟုတ်ဘူးမေဟသမာဝါဒဆိုတာစားဖို့စားဖို့ပြောတာကိုဝှက်ဖို့ပြောတာနေဖို့ပြောတာအင်းစားဝင်နေပြောတာပြောတာကိုခေါ်တာအင်းဟိုအခုစိတ်ကူးစကားတွေကိုဒီမဲ့ခင်ရှင်သမာဝါဒနဲ့ဘယ်လိုထည့်ရမလဲအဘာပေါ်မှာလဲရှားမသိလူပေါ်မှာလဲရှားမသိတာဘယ်လိုပြောရဟုတ်လားအဲ့တော့မှအမှန်တမန်တမန်တဆိုတာပြောအမှန်အလုံးလုပ်ခင်ရေအင်းဟိုတောင်းနေရလေထဲမှာရေလမထဲထိုးခိုင်းနေတာမဟုတ်ဘူးကွာအင်းဒီကောင်မျိုးမှရှိတဲ့နေပေါ်မှာပဲထဲထိုးလုပ်ကန်စားတော့သွားလာလှုပ်ရှားကြည့်အောင်ကြည့်ဝဲအင်းတမန်တမန်တအဲ့ဒါလောတာလူလုံးကတော့ဆက်လုံငန်းလောက်တာကိုပြောတာအင်းဆိုင်ရတဲ့လူကိုပြောတာမဟုတ်ဘူးအင်းဆိုင်ရတာကဘယ်သူပြင်းသူကဘာမှမလုပ်ဘူးလေအဲ့တော့သူကလုံငန်းလုံးလူကိုသာပြောတာအင်းအဲ့တော့အတပမာသမန္တအဲ့တော့ဇမအာဇီဝမဟာဇီဝကပုတ်ဆာအဲ့ဒါဟုတ်ဒီအာဇီဝဆိုအဲ့တော့ဒါမြင်ဒီသမာကမန္တကိုဘေးချောလုံးမှာစိုးလို့ဘေးချောသွားလာလောက်ကံ၆ရက်ဒီမှာစိုးလို့သူရှင်းလည်းနောက်ပုတ်ကြပြောရဲ့ဟာကာဝင်းကြီးရဲ့အလုပ်ကွာလုံးဟာတယ်အင်းသမာအာဒီဝဒီဝဟမ်သာဖို့ဝတ်ဖို့နေဖို့ကြမှာဖို့လုံးတယ်တစ်ထိုင်လုံးရဲ့ဟမ်တစ်ထိုင်အလုပ်ပေါ့အဲဒီအရာကိုလုံးတယ်ဟုတ်သက်ထိန်နေရတာလေအနေနဲ့ဒီခါပဲပါနေလို့အလိုရှုပ်နေအနေအကြကထဲကိုမထဲသက်ထိန်ရတော့ထိန်ကြမထိန်ကြအကုန်လို့တို့လို့လို့နေဟောမဲလာမို့ဟာဒီလောက်ဝင်ရှုပ်လာဟောပြန်ပါဘလို့ထိန်ရညာအရသာရှုပ်နေတယ်ဟုတ်တယ်မို့လားလို့လို့လုံးတာပဲကွာမဲရတယ်ဘာထိန်တာလဲမပါဘူးအမှုအမထိန်တာလဲမပါဘူးဘာလို့သက်ထိန်လို့လာတော့အဝင်နေကြီးအဲ့တော့ဘယ်လိုလဲတမအေးအဲ့အရာကိုလုံးပြီးတော့ပြန်သွားပြီအေးအဲ့အရာကိုလုံးအဲ့တော့နံပါတ်6ရကြတော့လူနဲ့တမဝါယမဟုတ်တယ်မလားတမဝါယမအဲ့တော့လူနဲ့အောင်ဝင်ကိုင်ကျဖြစ်တဲ့လုံငန်းကိုလုံးဟာတယ်အောင်ဝင်ကိုင်ကျဖြစ်တဲ့လုံငန်းကိုလုံးဥပမာဒါပမာတိုင်းပြရင်အရင်နဲ့ဟောဖုန်းလူတွေကိုထဲထိုးခိုင်းလို့ဘယ်လိုမှမဖြစ်ဘူးလေ။ဟုတ်လား။အဲ့တော့သူကမျက်စိနဲ့အနေ
အမျက်တော်ရတော့ဆိုဒီရောင်ပေါ့ဘုရုဘကားမောင်းရင်မောင်းပေါ့သူသူဆိုဘာနဲ့ညနဲ့ဆိုတာဟာဟောသူမကြွားမှုကိုအဲ့တော့ကြားကြောင်းကိုကိုနဲ့အံဝင်ကွင်ပြလုပ်ငန်းကိုခေါ်လာအင်းဒီမောင်းဝိုင်းမှဆိုတာအင်းဆက်ဟောဆက်ဆက်အဲ့တော့ဒါကသတိမလားအင်းအလကမဒရီသမာသမာဒရီလားသမာသမာဒီလားအဲကျန်သမာဒရီရှိသေးတယ်ခွန်ခွန်ကိုခွန်ပါတယ်ရှိတဲ့နံပါတ်ခွန်နဲ့ပဲရောက်သေးတယ်အဲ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 ့တော့သမာဒရီဆိုတာစိတ်ဝင်ရအောင်မှာထိုင်ပြီးတော့ဒရီထားနေခိုင်းတာမဟုတ်ဘူးကွာဖမ်းမလမ်းသွားရင်ဟုတ်တယ်မလားအင်းလမ်းသွားရင်လာရင်ကြံသူကြံချောက်အပေါ်ကွာဆက်ရရှင်ဘယ်လိုသွားရမလဲဘယ်လိုလာရမလဲကွာကနားလေပြီးတော့တတိထားပြီးတော့ထိမ့်သိမ်းဆောင်ဆောင်သွားနေတာဟုတ်ဟိုအကူစားသမာဓိလိုနောက်ပြီးဆုံးအထုံးကွာကာလန့်ဆက်တာအစပြီးတော့အဲ့နေရာဒီမှာသုံးရမယ်ဟာကွာသမာဓိဆိုတာတာဝန်ကြီးရေတုံးကြတာသုံးရမှာလေစိတ်ဝင်ရင်ထိုင်ပြီးတော့အကြံတော့သုံးမရဘူးဘာမှသုံးမရဘူးအဲ့တော့အဲ့တော့ဒါနံပါတ်7ကြတော့ဟုတ်แม่ขอตมาตมาริมะล่ะแม่ไอ้หลูตะเกยหม่ำๆกังๆน้าเหล่ตั้วดุดีๆๆๆจิคิดตั้วบีไปไหนๆๆตั้วตั้วบีสู้ยิงน่ะนะตมาตมาริสู้ล่ะนอกถะปุบวยเสียอ่ะไม่รู้หรอกอูเด้เออว่าละตาละตาจ่าได้สู้ว่าเนาะเออเอานอกถะลงออกเนาะအနောက်ထလုတ်တရာလူသေးတယ်ဆိုရင်တော့အရေးရင်တော့တော့မေတ္တာမဟုတ်သေးဘူး။နောက်ထအပြုပွဲတရာမရှိတော့ဘူး။ဥပမာမြေကြိုက်ဖောက်ကိုရရပါအောင်။နော်နောက်ထပြန်ကျက်စရာမလိုတော့ဘူးလို့ပြောတာတန်ခံကြီးကြားလို့ပေါ့ကွာ။ခုလည်းပဲအမှန်တရားနားတယ်ဆိုရင်ညနောက်ကြောင်းပဲပြန်တော့မလဲ။နောက်ကြောင်းပြန်တော့ခိုင်ရတော့လို့ဆိုတော့အေးအေးသူကသူကြောက်သွားပြီအကုန်လုံး။အဲ့တော့ဒီအားရဘယ်ရသွားတာလဲ။ဘာသာရေးတော့သွားတာမဟုတ်ဘူး။ဒီကဘာနဲ့ဒီပေါ်မှာသွားနေတာ။ကိုဘာသာရေးကနဲ့စံမျက်စိကြတော့အေးဘဝတက်ကွန်ကြတိအဟောမှာသွားရမယ်ပြတရားရမယ်ပြန်လာကြကြောက်သူမြင်ခြင်းနဲ့မမြင်ခြင်းနဲ့လေ။ပြောရပြီးတော့ဘဝလည်းပဲညတန်ကောင်းခြင်းရပြီးတော့အဲ့တော့အဲ့တော့ဒါမြေအင်းတို့တော့နေလာသွားပါတယ်ပြောတယ်အဲ့တော့သူကဒီဘာသာရေးလမ်းဆိုတာလေဘာသာရေးဆိုတာမင်းတို့မင်းတို့ဟိုနေရတာဟုတ်တောင်မေးမေးစာပြောဖို့နေကြတယ်ဒါဟုတ်လားဘာသာရေးနဲ့ဘာသာလားမေးရောဟုတ်လားအဲ့တော့အဲ့လိုပေါ့တော့ဘာသာရေးဆိုတာအတည်းပညာတစ်ခုကိုခေါ်တယ်ဒီပညာဆိုတာဘာလဲလို့ဆိုလူတွေကိုကိုအမေအမေဟောပုံစံပွင့်လာလို့ခေါ်တယ်ပုံစံကြအဲ့တော့အမှုတွေကိုအမေဟောပုံစံပွင့်တဲ့အမေနီးပညာလို့ခေါ်တယ်အဲ့တော့ဘာတွေနဲ့ပွင့်လဲဆိုတော့အဲ့တော့နံပါတ်၁ကဘာဖြောက်ခိုင်းတယ်စိတ်ကူးနဲ့စိတ်ကူးနဲ့ဒီလိုဆက်ရတဲ့အလားဆိုပျောက်ကူးဆက်အဲ့ဒီအရာမြင့်တိုးနေတဲ့အဲ့ဒီကဘာကြီးကိုအကူဘာနဲ့ဖြောက်လဲဆိုတော့လောကလောကုံကြီးလောကကြီးအဲ့ဒါနဲ့ဖြောက်တယ်အဲ့ဒါအဲ့ဒါကြားရတဲ့ရှိခဲ့တဲ့အချို့ကလည်းဟာလောကဆိုတာတားတဲ့ဝဋ်ထန်နေတာခိုင်းတာတော့ဒါပြင်းနားလေရုံနဲ့နေပဲပြီးမလဲကြာဒါလောကကြောင်းနေတယ်လို့ပြောတယ်မဟုတ်လားအဲ့တော့လောကကလွန်မြောက်မှလောကဥတ္တရလောကကလွန်မြောက်မှလောကုတ်တရာတော့ဒီလိုလာခြင်းလားဟုတ်လားအဲ့တော့ဟိုသာဝန်ကြီးဟာလောကကြောင့်နေတယ်သူကလုတ်ရှားကိုကိုပြမလို့ပါဘူးသူဟောက်လို့နေတယ်တပေါက်စားနေတယ်ဟုတ်လားလောက်ရှားမလို့မှုဆိုရင်လောက်ကိုမလုံးရတယ်အလေးအေးအဲ့ဟောလားလည်းမစားနဲ့ဒီဒါကြောင့်ရှင်းတယ်ပေါ့ဟုတ်လားတက်တဲ့ပြောတယ်လို့မုံဟစားလဲစားလေးတယ်လောကလည်းလောက်ပါသေးတယ်ဒါရီအလုပ်ကြာမလိုဘူးလေညင်းဆိုတော့ဒီစကားဟာဒါသမဝါဒတဲ့ဘလို့ထဲပါမလဲကွာအင်းဟုတ်လားအဲ့တော့
သူ့အလောက်ကိုတော့ဒါဘလို့မှငင်းဆိုမရဘူး။စိတ်ကူးအလောက်ကြီးသူ့ကြံစီတဲ့အလောက်တွေငင်းဆိုလို့ရတယ်။ဒါကြောင့်ကျောင်းသစ္စာဆိုတာငင်းဆိုကိုမရတဲ့ပြောလုံးကိုခေါ်တာကွာ။သစ္စာဆိုတာပြည့်စုံတယ်ဘယ်လောက်ပြည့်စုံလဲ။အဲ့ဒီမျိုးဆိုဘုံမရအောင်အဲ့ဒီမျိုးဆိုမရအောင်အဲ့တော့အဲ့ဒါဒီပြည်စုံတဲ့၄ပါးကပါရီလဲလို့ဆိုတော့ဒီလိုလမ်းကျင်တာအတ္တသူတို့ဘောကတိပင်းလို့လို့လို့အဲ့မြဟောမှာအခြေလိုက်တာလို့လူတို့အဲ့တော့ကဘာကြီးမှနောက်ပြီးဆုံးခြုံကြည့်တော့ဒီလေးကိုပဲသွားတွေ့ရဒီလေးခုတည်းအပဲဘလောက်ပြည့်စုံလဲဆိုစားဖို့ထုတ်သုံးတယ်ဝတ်ဖို့ထုတ်သုံးတယ်နေဖို့ထုတ်သုံးတယ်ဟုတ်လားအကုန်ညို့ဆိုမရဘူးကဘာကအခုထုတ်လို့ပြီးတော့ဒီလေးမျိုးတည်းအနေနဲ့ဒီထုတ်သုံးသုံးစွမ်းနေရှင်းကြအဲ့အဲ့တော့ဒီဟုတ်နော်တက်တာဆိုတာအဲ့ဒီဘာကတာတို့တင်တဲ့ကိစ္စတို့ကပြည့်စုံတာကိုခေါ်တာအဲ့ဒါကထုတ်သုံးခြင်းနဲ့ဟာသုံးဥပမာအားဟူပါရကြီးကပြောထားတဲ့စားတဲ့ဟာဖြစ်ဘာဖြစ်တယ်ဘာသစ္စာသုတ္တသစ္စာသူရိယသစ္စာနိရောဓသစ္စာမေကသစ္စာဟုတ်တယ်မဟုတ်အဲ့မှာဘာသစ္စာညာသစ္စာလေးတွေပြောတင်လာပြောကဘာနဲ့လူတဲကိုပဲလာပြောဆိုနေအလိုလောက်ကန်နေရတာမဟုတ်လားနောက်တော့လူကြီးပေါင်းမယ်အဲ့ဒီပေါင်းမဲ့လာဝင်ရတယ်လေဒီပေါင်းရက်ကလွတ်ထွက်လို့တော့တော့ဘယ်လိုမှမရဘူးအဲ့တော့ဒီတော့အလဲရှိသေးတဲ့အတွက်ကလို့ပေါ့ဗျာ။ဒီသမာဓိကြီးဒီအစိတ်ကြတယ်မှာလူမြင်တာကိုလူမဟုတ်ပါဘူး။ငါယောက်ျားမြင်တဲ့ယောက်ျားမဟုတ်ဘူးမိန်းမမြင်တာမှာအစကပြည့်ရသေးတယ်ပရမတ်ဒီနာဆုကောင်းပြီလား။အဲ့တော့ပုဂ္ဂိုလ်သတ္တဝါလာသူတပါပေါ့ကွာ။ဟာမရှိဘူးလို့ပြောတာ။အဲ့တော့အဲ့လိုအဲ့လိုလူကြီးဒီမျိုးကိုအကောင်ကမလို့ခြင်းဘူးခလေးဒီမျိုးကငါလို့ခြင်းအင်းတောင်းရဲဟဲ့အဲ့ဒါသူကလွတ်လပ်တယ်အနောက်ဘက်အကောင်လုံးလွတ်လပ်တယ်အင်းအဲ့တော့မင်းတို့တွေတို့တွေဒီလူကြီးတွေဟာအဲ့ဒီလိုခလေးချင်းလိုအနောက်အဖွက်ဆွဲလိုက်တဲ့ဒီအကောင်ကင်းပြီးတော့အဲ့ဒီလိုနေကြသားမှာကွာလို့ပြောခြင်းကအဓိပ္ပာယ်ဟုတ်တယ်အဲ့ဒါလွတ်လပ်တယ်ဆိုတဲ့အဲ့ဒါနေတဲ့နာရီကံပေါ်လိုက်တာဆိုအဲ့ဒါကိုပြောတာအင်းအဲ့ဒါကြောင့်အဲ့ဒါကြောင့်မကျွန်သွားပုံချင်းနေရလဲပဲမတူဘူး။ဟုတ်။แม่ဟောသင်နာကိုမြင်နေပြောတော့ဘယ်လိုလုပ်ပြောရတော့မလဲกว่าကြားကြားမီးရပဲ။အဲ့တော့ဒါတဏှာဆိုတာလည်းပဲလက်ထုံးလေးတို့ရော။တဏှာဆိုတာဘာခေါ်လဲလို့မင်းရဲ့။တဏှာဆိုတဲ့ပြောလုံးလေးဟာကဘာမရှိတဲ့လေးမျိုးတည်းမှာလည်းဘလို့မှမွေးလျှောက်ရှာရှာမတွေ့ဘူး။အင်း။ဒါမြင့်ကဘာစက်တက်သူတစ်ပင်တော်တော်ကြီးမြေတိုက်ဆံသူတည်းမှာလည်းတဏှာဆိုတဲ့အဖြစ်စကလုံးလေးကိုရအောင်ရှာတာဘလောက်ဖြည့်ရှာရှာမတွေ့ဘူး။အင်း။နော်လူမအမေမွေးပြလိုက်တဲ့လူမပါလာတဲ့ဟာလည်းအဲ့မြတ်ကြီးရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့ဟုတ်တယ်မလားဒီနားကိုပါလာတယ်ဒီနားကတော့မပါပါဘူးလို့ဘယ်လူကလာနေနေမရဘူးအဲ့ဒါကိုရှိတယ်လို့ခေါ်တယ်လူမန်းရှိပစ္စည်းတွေလို့ခေါ်တယ်သွားရှိတရားလို့လည်းခေါ်တယ်နှလုံးရှိတဲ့နားရှိတဲ့နှာခေါင်းရှိတဲ့ရှားရှိတဲ့ကိုယ်ရှိတဲ့အထက်ဖြစ်လက်ရှိตาเนี่ยบาลงเลยอะลูกหลุดลงเลยเนี่ยเนี่ยเนี่ยลงหน้าหน้าลงแล้วบ้ามาหนองป่วยไม่ดีกันหน้าบ้านเนี่ยไอ้กันเนี่ยเสร็จกูนี่ก้องตาไม่ก้องกันนี่ป่าวดีแท้มาตัวยูนี่เส้นๆเจียๆตัวล่ะไม่กล้าเนี่ยเออไอ้หลูเด้มาแหละตนาตัวล่ะโลภโทสะโมหะรู้ตนารู้ทุกข์รู้ว่าจิตริตารู้กามรู้ทีนี้ဘလောက်ပဲမွေးနှောက်ပြီးတော့ရှားရှားလူထဲမှာလည်းရှားမလို့ဘူးလို့မှာသာမင်းကဘာပေါ်မှာလည်းလူသွင်းပစ္စည်းတွေမှာလည်းရှားမလို့လူထဲမှာလည်းရှိမလို့ဆိုပြန်
ဒါဘယ်လိုပြောတာလဲอืมဒါတွေ့ဒါဆက်ပြေပေါ်လာတယ်ဆိုတော့မှဟုတ်ရဲ့မင်းစီတော့ဆိုတာခင်ရမင်းဟာပြောတယ်လို့ခေါ်တာပါလာပြန်ရင်ခင်ကတော့ခင်ကပြောတာဟုတ်ချင်းပြောရည်တာမင်းဟာခင်ဗျာဗျာဒီလိုဆိုရင်ကျုပ်ကခင်ပြောတာပဲဟုတ်မလဲလို့မင်းရင်ခင်မပြောဘူးဆိုပြပြီဒီကလေးကအားကြံတယ်ဒါကဒီလိုသူကကမြင်အောင်ပြနေပြအေးပြနိုင်ရင်တော့ဟုတ်တယ်အဲခင်ပြောမဟုတ်ဘူးဗျာလက်ခံလက်သိတာစက်သမားလေးရှိခေါ်တာပေါ့ဟုတ်လားအဲ့ဒီအဲကြည့်ကြတာအကာမတဏှာပနဲ့ညနေလေးတို့တော့ကြနိုင်လားဆိုတော့ကမ္ဘာပေါ်မှာလည်းလက်ညှိုးထုတ်ပြလူပေါ်မှာလည်းရှာပါမှရှားပြရှားကြံမရတဲ့ဟာကိုရှိပါတယ်လို့သူ့အတင်းရင်းနေတာကိုအဲ့ဒီပါလေအဲ့ပုဂ္ဂိုလ်ကြမ်းတက်တာသမားကအဲ့ဒါကိုပြောတာကွာအဲ့ဒါကိုပြောတာသမားအဲ့ဒါကိုပြန်တက်တာအဲ့အကြောင်းကိုပြောနေတာကသမားပေါ့ဒီဒီနားထောင်ပြောတာပေါ့အဲသာမတွေ့ရဟာကိုပြောတာကိုခေါ်လာกว่าတန်တာဆိုတာအဲ့ဒါကိုမဟုတ်ပါဘူးလို့လူလျောင်းပြောပြလဲဟင်ကြားကြမီးရပဲသူတို့ကတော့အဲ့တော့အာဒါရှိကိုနေတယ်ဟုတ်ဟဲ့ဆက်တာလာကဒါကြောင့်ဟိုကသုဒ္ဓရဏသုဒ္ဓရဏမာယာသာနမဟာလူသားပြရောတတရေဝကျောင်းလာရောတတရေဝသနာယဟာမင်းအဲ့ဒါပြောခဲ့တဲ့ဟာကအချင်းအတွင်းလေးအလွာအလုတ်တွေဟာအဘိဓာလုတ်ပြဲတဲ့မင်းတို့သတ်မထမ်းနဲ့လက်ခံမထမ်းနဲ့ဟေးတဲ့အဘိဓာအဘိဓာဝိညာဉ်ကအဲဝိညာဉ်ကနဲ့အကျော်အကျော်ကျော်အကျော်အထူးကုန်ကုန်မင်းမင်းဖတ်မထားနဲ့ဟာအာအရှိတဲ့ခြင်းပြီးဆုပ်ကုန်မထားနဲ့ဒါကိုပြောကြတာအနည်းရောတော့ဒီဟာလေအလူမမရှိဘူးဟာလေအရာကြီးအနည်းရောတော့ဟုတ်လားအစာကောဟာကျင့်နေကြလည်းမလို့ဘူးဟာလေအဲဘာမှလုပ်မင်းအာဟောမလားပရိနိဒေကောအင်းရှင်းချင်နေရတယ်။မဟုတ်ဘူး။လွတ်လပ်တယ်။ဟုတ်တယ်မလား။အဲမဟုတ်ဘူးအတေးနဲ့ဟောအမေဟောဟောမလားအနာလေးရောအင်းရှင်းချင်လွတ်တယ်မြေရတာလူမလွတ်လပ်ပြီးသားပဲဟာလေ။ကိုပြောထားတာဒီကိစ္စတော့လူမပါပါဘူးဟာလေ